မင်္ဂလာပါ Study English Language Channel ညီကျိုးတို့ပါလေကျွန်တော်နာမည်ကတော့အောင်ခမ်းမြစ်ဖြစ်ပါတယ်ကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားကိုစတင်ပြီးတော့လေ့လာနေတဲ့လူတွေအတွက်အင်္ဂလိပ်စကားကိုဘယ်လိုစတင်ပြီးတော့လေ့လာမလဲဆိုတာကိုကျွန်တော်မျှပေးမှာဖြစ်ပါတယ် So are you ready? Let's go! ကျွန်တော်အင်္ဂလိပ်စကားပြောတဲ့ချင်းနဲ့ဘယ်လိုလေ့လာမလဲကျွန်တော်ခုမှအင်္ဂလိပ်စကားကိုစပြီးလေ့လာမှာမှာဘယ်လိုလေ့လာရမလဲအင်္ဂလိပ်စကားကိုဘယ်လိုစပြီးလေ့လာရမလဲအဲ့ဒီလိုကျွန်တော်ကိုမေ့နေကြတဲ့ညီတွေညီမတွေမိတ်ဆွေတွေအများကြီးရှိပါတယ်ဟုတ်ပါပြီအင်္ဂလိပ်စကားကိုလေ့လာခြင်းနဲ့အင်္ဂလိပ်စကားကိုစပြီးတော့လေ့လာနေရဆိုတာကောင်းပါတယ်ဒါဆိုရင်ဘယ်လိုလူတွေကအင်္ဂလိပ်စာကိုစပြီးတော့လေ့လာနေတဲ့လူတွေလဲမိတ်ဆွေကကျောင်းမှာတုန်းကအင်္ဂလိပ်စာကိုသင်ခဲ့တယ်ဒါပေမဲ့အခုတော့အင်္ဂလိပ်စာနဲ့ဝေးနေတာကြာပြီအခုမှစပြီးတော့အင်္ဂလိပ်စာကိုပြန်သင်ခြင်းနဲ့အဲ့လိုလူကလည်းအင်္ဂလိပ်စာကိုစပြီးတော့လေ့လာတဲ့လူပါပဲပြီးတော့မိတ်ဆွေကအင်္ဂလိပ်စာနဲ့လုံးဝအထူးတွေမရှိဘူးအင်္ဂလိပ်စကားနဲ့လုံးဝအထူးတွေမရှိဘူးဒါပေမဲ့အခုမှစပြီးတော့အင်္ဂလိပ်စာကိုစပြီးတော့လေ့လာခြင်းနဲ့အဲ့လိုလူကလည်းအင်္ဂလိပ်စကားကိုစတင်ပြီးတော့လေ့လာတဲ့လူပါပဲကောင်းပါပြီကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားအင်္ဂလိပ်စာကိုစတင်ပြီးတော့လေ့လာနေတဲ့လူတွေအတွက်ဘယ်လိုစတင်ပြီးတော့လေ့လာမလဲဆိုတော့ကျွန်တော်အချက်၄ချက်ပြောပြပေးသွားမှာဖြစ်ပါတယ်အင်္ဂလိပ်စကားကိုဘယ်လိုစပြီးတော့လေ့လာရမလဲလို့ကျွန်တော်အကြံပေးခြင်းနဲ့နံပါတ်၁ချက်ကတော့ကျွန်တော်တို့ဘောဟာတာစကားလုံးတွေကိုလေ့လာသင်ယူပါဟုတ်ပါတယ်ဘောဟာတာစကားလုံးတွေကိုလေ့လာသင်ယူပါဘောဟာတာစကားလုံးတွေကိုဘယ်လိုလေ့လာမလဲဆိုတော့ကျွန်တော်တို့ကိုယ်အိမ်မှာရှိတဲ့ပစ္စည်းတိုင်းကိုအဲ့ဒီပစ္စည်းရဲ့နာမည်တွေကိုအင်္ဂလိပ်လိုရေးထားပါဥပမာစပွဲဆိုရင်ထေပဲထေပဲလို့ကျွန်တော်တို့စားပေါ်မှာရေးပြီးတော့အဲ့ဒီစပွဲမှာကတ်ထားပါအဲ့ဒီလိုတလုံးကြီးရေးပြီးတော့ကတ်ထားလဲရတယ်လို့ကျွန်တော်တို့စာကြောင်းတစ်ကြောင်းတိဆောက်ပြီးတော့လဲရေးပြီးတော့ကတ်ထားလို့ရပါတယ်ဥပမာ This is a table This is a table အဲ့ဒီလိုစားပေါ်မှာရေးပြီးတော့စပွဲမှာကတ်ထားပါပစ္စည်းတွေအားလုံးကိုသူတို့ရဲ့နာမည်လေးတွေရေးပြီးတော့လိုက်ပြီးကတ်ထားပါပြီးတော့အဲ့ဒါတွေကိုကိုကတွေ့တိုင်းမြင်တိုင်းလိုက်ပြီးတော့ဖတ်ပါအဲ့ဒီလိုလိုချင်းအပြင်ဘောဝါဒစကားလုံးတွေကိုများများသင်ယူနိုင်ပါတယ်ကျွန်တော်မျှဝေပေးခြင်းနဲ့ဒုတိယချက်ကတော့ကျွန်တော်တို့နားထောင်တဲ့စွမ်းရည်ကိုတိုးတက်အောင်လုပ်ပါနားထောင်တဲ့စွမ်းရည်ကိုဘယ်လိုတိုးတက်အောင်လုပ်မလဲဆိုရင်ကျွန်တော်တို့အင်္ဂလိပ်လိုရွှေရွှင်လွယ်ကူတဲ့အင်္ဂလိပ်စကားပြောဗီဒီယိုတွေရွှေရွှင်လွယ်ကူတဲ့အင်္ဂလိပ်အချင်းတွေကိုနားထောင်ပါအဲ့ဒီလို English ဗီဒီယိုတွေကြည့်တဲ့အခါမှာအင်္ဂလိပ်စကားထုတ်တွေနဲ့ကြည့်ပြီးတော့လေ့လာနိုင်ပါတယ်ပြီးတော့အင်္ဂလိပ်အချင်းတွေနားထောင်တဲ့အခါမှာလည်းအင်္ဂလိပ်စာသားတွေကိုကြည့်ပြီးတော့နားထောင်နိုင်ပါတယ်ဗီဒီယိုတစ်ခုကြည့်ပြီးဆိုရင်အဲ့ဒီဗီဒီယိုတွေကစကားလုံးတွေအားလုံးကိုနားလည်တယ်မလို့ပါဘူး90 95အရာခန့်လောက်နားလည်အောင်ကြိုးစားပါကိုကတကယ်လို့ကိုကြည့်နေတဲ့ဗီဒီယိုကိုလုံးဝဘာမှဝန်နားမလဲဆိုရင်စိတ်မပြတ်ပါနဲ့အမှတ်ငယ်ပါနဲ့အဲ့ရပို့ပြီးတော့လွယ်တဲ့အဲ့ရပို့ပြီးတော့ရွှေရှင်းတဲ့ဗီဒီယိုတွေတချင်တွေကိုရှာပြီးတော့ကြည်ပါနားထောင်ပါအဲ့ဒီလိုလိုချင်းအပြင်နားထောင်တဲ့စွမ်းကြီးပို့ပြီးတော့တိုးတက်နိုင်ပါတယ်ဟုတ်ပါပြီအဲ့ဒါဆိုရင်နံပါတ်3ချက်ကိုသွားရအောင်ပါနံပါတ်3ချက်ကဘာလဲဆိုတော့ကျွန်တော်တို့အတန်တက်ကိုလေ့ကျင့်ပါကိုကအင်္ဂလိပ်စကားဘောဟာရတွေအင်္ဂလိပ်စကားစကားလုံးတွေအများကြီးသိပေမဲ့ဒါကိုသိတဲ့စကားလုံးတွေကိုသိတဲ့ဟောဝါဒတွေကိုတခြားလူကိုပြန်ပြောတဲ့အခါမှာကိုကအတန်တက်ကိုကောက်ကောက်မှုမှမပြောနိုင်ရင်တခြားလူကကိုပြောတဲ့စကားကိုနားမလည်ရင်ကိုပြောတဲ့စကားကိုနားလည်ဖို့ခက်ခဲနေရင်ဒါကို့အတွက်အဆင်မပြေပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့အတန်တက်ကိုကောက်အောင်ဘလို့လက်ချက်မလဲဆိုရင်ကျွန်တော်တို့နံပါတ်1ချက်တုန်းကပြောခဲ့သလိုပဲကျွန်တော်တို့ရွှေရှင်းတဲ့အင်္ဂလိပ်စကားပြောဗီဒီယိုတွေကိုကြည့်ပြီးတော့အဲ့ဒီဗီဒီယိုတွေကစကားပြောတွေကိုနောက်ကနေဒါတိုင်းလိုက်ပြီးတော့ပြောပါပြီးတော့ကျွန်တော်တို့အင်္ဂလိပ်စာတွေတွေ့ပြီဆိုရင်လည်းအတန်ထွက်ပြီးတော့နောက်ကနေကြက်ကြက်လေးလိုက်ပြီးတော့ဖတ်ပါပြီးတော့အင်္ဂလိပ်စာပြောတွေနားကနေကြားတဲ့ခါမှာလည်းကိုကနောက်ကနေလိုက်ပြီးတော့အတန်ထွက်ပြီးတော့ကြက်ကြက်လေးလိုက်ပြီးတော့ပြောပါအဲ့ဒီလိုကိုကအတန်တက်ကိုလက်ကျင်ထားတဲ့ခါမှာကိုကတခြားလူနဲ့ပြောတဲ့ခါမှာကိုပို့ပြီးတော့ယုံကြည်မှုရှိလာပါလိမ့်မယ်နောက်ဆုံးချက်အနေနဲ့ကျွန်တော်မျှဝေပေးခြင်းနဲ့နံပါတ်၄ချက်ကတော့ကျွန်တော်တို့ English grammar ကိုလေ့လာပါဟုတ်ပါတယ် English grammar ကိုလေ့လာပါအင်္ဂလိပ်စကားကိုစတင်ပြီးတော့လေ့လာနေတဲ့လူတွေတော်တော်များများမှားတတ်ကြတာက grammar ဆိုရင်သူတို့က grammar ပဲအများကြီးလေ့လာကြပါတယ်အဲ့ဒီလိုမလုပ်သင့်ပါဘူး English grammar ကိုလေ့လာတဲ့အခါမှာကျွန်တော်တို့အခြေခံစာကြောင်းတွေစပုံနဲ့အခြေခံ verb အခြေခံကရိယာပြောင်းလဲပုံလေးကိုပဲလေ့လာသင့်ပါတယ်အခြေခံစာကြောင်းတွေစပုံဆိုတာ subject verb object တို့ subject verb ကို
compliment တို့အဲ့ဒီလိုပုံစံလေးဖြစ်ပါတယ်ဥပမာ I want money I want money ကျွန်တော်ပိုက်ဆံလို့ခြင်းနဲ့ဒီစကားမှာဆိုရင်ကျွန်တော်တို့ I က subject want က verb money ဆိုတာကတော့ object ဖြစ်ပါတယ်ပြီးတော့ he is a studentHe is a student. သူကကျောင်းသားတစ်ယောက်ဖြစ်ပါတယ်။ဒီစကားမှာဆိုရင် he က subject, is က verb, a student က complement ဖြစ်ပါတယ်။အဲ့ဒီလိုမျိုးအခြေခံစကြောင်းတိစောက်ပုံလေးတွေကိုပဲလေ့လာသင့်ပါတယ်။ verb ကိရိယာပြောင်းလဲပုံကိုတော့ကျွန်တော်တို့အတိတ်ကာလအကြောင်းပြောတဲ့အခါမှာသုံးတဲ့ verb 2ရဲ့ယခုပြစ္ဆုတ်ပုံကာလမှာကိုလုပ်နေတာကိုပြောတဲ့ verb ing ပုံစံရဲ့နောက်အနာဂတ်ကာလမှာလုပ်မဲ့အကြောင်းတွေကိုပြောတဲ့အခါမှာသုံးတဲ့ going to အပေါင်း verb 1ပုံစံလောက်ကိုပဲလေ့လာထားသင့်ပါတယ်ဥပမာ I watched this video I watched this video ကျွန်တော်ဒီဗီဒီယိုကိုကြည့်ခဲ့တယ်ဒီစကြောမှာဒီ watched ဆိုတာကကျွန်တော်တို့ဒီ watch ရဲ့အတိတ်ကာလကြောင်းပြောတဲ့အခါမှာသုံးတဲ့ verb 2ပုံစံဖြစ်ပါတယ်ပြီးတော့နောက်တစ်ကြောင်းက I am watching this video I am watching this videoကျွန်တော်ဒီဗီဒီယိုကိုကြည့်နေတယ်ဒီစကြောင်းမှာ watching ဆိုတာက watch ရဲ့ကျွန်တော်တို့ပြစ်စုတ်ပတ်ကာလမှာလုပ်နေတာကိုပြောတဲ့အခါမှာသုံးတဲ့ verb ing ပုံစံဖြစ်ပါတယ်ပြီးတော့နောက်တစ်ကြောင်းက I am going to watch this video I'm going to watch this video ကျွန်တော်ဒီဗီဒီယိုကိုကြည့်လိုက်မယ်ဒီစကြောင်းမှာတော့အနာဂတ်ကာလမှာကိုလုပ်မဲ့ဟာကိုကျွန်တော်တို့ going to အပေါင်း verb 1ပုံစံနဲ့ပြောထားတာဖြစ်ပါတယ်အနာဂတ်မှာကိုဘာလုပ်မယ်ဆိုတဲ့အကြောင်းကိုပြောတဲ့အခါမှာကျွန်တော်တို့ where upon but 1ဆိုတာလည်းရှိပါသေးရဲ့ဒါပေမဲ့အဲ့ဒီ where upon but 1တဲ့ဒီ going to upon but 1ကစကားပြောတဲ့အခါမှာပို့ပြီးတော့အသုံးပြတာဖြစ်ပါတယ်ပြီးတော့နောက်ထပ်ဥပမာစကားတစ်ခုက I ate lunch ကျွန်တော်နေ့လယ်လာစခဲ့တယ်ကျွန်တော်တို့ဒီစကြောင်းမှာ ate ကit ရဲ့ကျွန်တော်တို့အတိတ်ကာလအကြောင်းပြောတဲ့အခါမှာသုံးတဲ့ verb 2ပုံစံဖြစ်ပါတယ်ပြီးတော့နောက်တစ်ခုက I am eating lunch ကျွန်တော်နေ့လည်လာစားနေတယ်ဒီစကားမှာဆိုရင်ကျွန်တော်တို့ eating က it ရဲ့ယခုပြစ်စုံပတ်ကာလမှာလုပ်နေတာကိုပြောတဲ့အခါမှာသုံးတဲ့ verb ing ပုံစံဖြစ်ပါတယ်ပြီးတော့နောက်ပုံစံတစ်ခုက I am going to eat lunch ကျွန်တော်နေ့လယ်လာစားတော့မယ်ဒီစကြောင်းမှာကျွန်တော်တို့ going to အပေါင်း eat ကိုသုံးထားပါတယ်အဲ့ဒါကတော့ကျွန်တော်တို့ eat ရဲ့အနာဂတ်ကာလမှာလုံးမဟာကိုပြောတဲ့အခါမှာသုံးတဲ့ပုံစံဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်မျှဝေပေးခြင်းနဲ့အချက်လေးချက်ကတော့ဒါလောက်ပါပဲပြီးတော့အင်္ဂလိပ်စကားကိုစတင်ပြီးတော့လေ့လာနေတဲ့လူတွေကိုအချက်ပေးခြင်းတာကကျွန်တော်တို့အင်္ဂလိပ်စကားကိုတက်မြောက်တဲ့အချိန်ကြိုးကြိုးစားစားလေ့လာဖို့အချက်ပေးခြင်းပါတယ်အင်္ဂလိပ်စာအင်္ဂလိပ်စကားကိုကျွမ်းကျင်တက်မြောက်သွားပြီဆိုရင်ကိုယ့်အတွက်ခွင့်ရည်တွေအခွင့်အလမ်းတွေအများကြီးရလာနိုင်ပါတယ်အင်္ဂလိပ်စကားကကဘာလုံးကဘာသုံးတဲ့စကားဖြစ်တဲ့အတွက်ကျွန်တော်တို့လူတွေနဲ့ဆက်သွယ်တဲ့အခါမှာပို့ပြီးတော့လွယ်ကူနိုင်ပါတယ်အနည်းဆုံးတော့အင်္ဂလိပ်စာကိုလေ့လာခြင်းအပြင်တခြားဘာသာရဲ့အကြောင်းတခြားဘာသာစကားရဲ့အကြောင်းတခြားလူမျိုးတွေရဲ့အကြောင်းကိုလေ့လာပြီးသားသိရှိပြီးသားဖြစ်သွားပါမယ်ကျွန်တော်ရဲ့ညီလေးညီမလေးမေဆွေတွေတင်ငယ်ချင်းတွေအင်္ဂလိပ်စာအင်္ဂလိပ်စကားအမြန်ဆုံးတက်မြောက်ကြပါလိမ့်မယ်ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကလည်းအင်္ဂလိပ်စကားနဲ့ပတ်သက်တဲ့ဘူးတူရတွေကို Person D Study English Language ဆိုတဲ့ YouTube Channel နဲ့ Facebook Page ကနေအပတ်စဉ်မျှဝေပေးနေရဖြစ်လို့မို့ကျွန်တော်ရဲ့ Channel ကိုပတ်စဉ်ဝင်ရောက်လေ့လာဖို့ကျွန်တော်အကြံပေးချင်ပါတယ် So see you in the next video Bye bye